မိဘဆိုတာလေနေတက်ဖို့လဲလိုတယ်အိုတက်ဖို့လဲလိုတယ်တချို့မိဘတွေကအတအရန်ကြည့်တာသူတို့အပေါ်မှာကောင်းတဲ့သားသမီးတိတက်တဲ့သားသမီးဆိုသူတို့ကလက်မလွတ်နိုင်ဘူးအဲ့လိုသားသမီးမျိုးဆိုရင်သူတို့ကအိမ်အောင်ကျသွားတဲ့အချိန်ထိကိုသူတို့ကလိုက်ပြီးတော့အလွတ်မပေးဘူးလိုက်ဆွဲထားတဲ့မိဘတွေရှိတယ်တချို့မိဘတွေဆိုလို့ရှိရင်သူတို့အပေါ်ကောင်းတဲ့သားသမီးတွေဒီသူတို့အပေါ်တစ်သက်လုံးကောင်းတစ်သက်လုံးကျေးဇူးဆက်ကြွေးဟောင်းတွေလုံးဝဆက်လို့မကုန်အောင်ဆက်ခိုင်းတဲ့မိဘတွေရှိတယ်သူတို့အပေါ်မကောင်းတဲ့သားသမီးဆိုရင်သူတို့ကအုံနောက်ထဲမှာလည်းမရှိဘူးအာယုံထဲမှာလည်းမရှိဘူးဒါပေမဲ့ဘသူ့ကိုပို့ချစ်လဲလို့မေးအဲ့လိုသူတို့ပေါ်မကောင်းတဲ့သားသမီးကိုပို့ချစ်တယ်ကောင်းတဲ့သားသမီးကိုသူတို့ကအားကိုးတာပဲရှိတာချစ်ချင်းမြတ်တာမရှိဘူးအဲ့လိုမိဘတွေအများကြီးပဲရှိတချို့မိဘတွေဆိုသားသမီးကအိမ်အောင်ကျသွားပြီသူ့အိုးသူ့အိမ်နဲ့ဖြစ်သွားပြီသားသမီးတွေမွေးထားပြီသူတို့မှကြွေးတက်လောင်းရမယ့်အချိန်ကိုရောက်နေပြီဒါပေမဲ့ကြွေးဟောင်းတွေဆက်လို့မကုန်အောင်တောင်းနေတဲ့မိဘတွေရှိတယ်ဆိုတော့အမားတို့နိုင်ငံမှာလေမိဘအများစုကဘာဖြစ်နေလဲဆိုတော့ကလေးတယောက်ကိုမွေးလိုက်ပြီဆိုရင်ငါမွေးထားတဲ့သားသမီးငါကြွေးထားတဲ့သားသမီးငါ့ကိုတစ်သက်လုံးပြုစုလုပ်ကြွေးရမယ်သူ့ရဲ့ရပိုင်ခွင့်တွေငါနဲ့ဆိုင်တယ်ငါ့ကိုကြွေးမွေးပြုစုရမယ်ငါ့ကိုကြွေးဟောင်းဆက်ကမယ်ဆိုတဲ့ mindset တွေနဲ့ကြီးပြင်းလာတာအဲ့လိုမိဘတွေဒီလေတရားမှာ80%လောက်ရှိတယ်အဲ့တော့ကိုလူဘလော့ဂါတွေကိုခေါ်လာတဲ့ကိုသားသမီးကိုငါဘာပေးဆက်ကမလဲငါသားသမီးအတောင်ဆုံးအောင်ငါဘယ်လိုလုပ်ပေးရမလဲဘယ်လိုပြုစုပြိုးထောင်ရမလဲလို့တွေးတဲ့မိဘတရားမှာ20%လောက်ပဲရှိတယ်တချို့ဆိုတွက်ကိန်းနဲ့မွေးတာရှိသေးတယ်မလေး4ယောက်လောက်မွေးထားလိုက်အဲ့ဖေက1ယောက်လောက်ပဲတိတက်ကိုအေးစစ်စစ်နေလို့ရပြီဆိုတာရှိသေးတယ်အဲ့သားသမီးမွေးတာနဲ့မတူတော့ကြုံမွေးတယ်လို့အလုတ်သမားမွေးတယ်လို့ဖြစ်သွားရောအဲ့လိုမိဘတွေဒီအများစုရှိတယ်တချို့မိဘတွေကသားသမီးကအိမ်အောင်ရသားကြပြီးအတောင်ဆုံးပြီးသူ့အိုးသူ့အိမ်လေးနဲ့စိတ်ချမ်းချမ်းသာသာလေးနဲ့နေရင်တောင်မှလိုက်ဒုက္ခပေးလိုက်အာကုသို့ပေးတဲ့မိဘတွေရှိတယ်မိဘကလေအနေထိုင်မတက်တဲ့အခါမအိုတက်တဲ့အခါအတအရန်ကြီးတဲ့အခါကျရင်သားသမီးကလေအလိုလိုနေနေငရဲရတယ်အဲ့လိုသားသမီးကိုငရဲပေးတဲ့မိဘတွေကလည်းလေလောကမှာအများကြီးပဲရှိတယ်အခုဝဝေးမကြည့်နဲ့ပိုင်တကွန်းအမေကိုပဲကြည့်လိုက်ပိုင်တကွန်းသူ့အိုးသူ့အိမ်နဲ့ဖြစ်နေပြီးသူ့အိမ်အောင်မကြခင်မှာသူ့အမေကိုသူလှုပ်ပေးတဲ့လှုပ်ပေးတဲ့လောက်ကိုသူလှုပ်ပေးခဲ့ပြီးသူကြွေးဟောင်းဆက်ပြီးသွားပြီအခုသူကြွေးတစ်လောင်းရမယ့်အချိန်ဒါပေမဲ့သူ့အမေကသူ့ကိုလက်မလွတ်နိုင်မယ်နဲ့ကိုလုံးလိုက်တဲ့အပြုတ်မူကငါသားလေးအဆက်ကွဲသွားမလားငါသားလေးကဒီလိုနာမည်နဲ့လှုပ်ရှားနေရတာပါလားလို့မတွေးဘဲနဲ့ကိုသားသမီးကိုအဆက်ကွဲတဲ့မိဘတွေအဆက်ခွဲတဲ့မိဘတွေလောကမှာအများကြီးပဲရှိတယ်